ဟိုင်းမှာကျွန်တော်ချက်စီကိုအားပေးနေကြတဲ့ကျွန်တော်ရဲ့ချက်စီချင်းညီကိုရဲချက်စီချင်းပြည်သက်တွေအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်လည်းဥစ္စာပထမနှုတ်ခွန်းဆက်သလိုပါတယ်ချက်စီသတင်းတွေချက်စီကြောင်းတွေကိုပဲတည်သက်ပုံမှန်တင်ဆက်ပေးနေတဲ့ CPTV YouTube Channel နဲ့ Blind Facebook Page ကကိုစောပါခင်ဗျဆိုတော့ကျွန်တော်နေဒီကိုလေးမှာလည်းထုံးစံတိုင်းလက်တလောမှာချက်စီသင်းရဲ့ saturation ပေါ့နော်ဘာလဲဆိုတော့ transfer နဲ့ပတ်သက်တဲ့အခြေအနေလေးနဲ့ပတ်သက်ပြီးတော့update news လေးတွေရောနည်းနည်းလေးကျွန်တော်ရဲ့အမြင်လေးတွေကိုဒီကိုလေးမှာမျှဝေပေးသွားမှာဖြစ်ပါတယ်ဆိုဒီကနေ့ကြားတဲ့သတင်းတွေကိုပဲအဓိကကျွန်တော်နေ focus လုပ်ပေးမှာပါဆိုဗနက်ခင်းမှာကျွန်တော်နေအများကြီးဝမ်းသာစရာသတင်းတွေကိုကြားခဲ့ရတယ်လို့ကျွန်တော်နေယူဆပါတယ်အထူးသဖြင့်ကတော့ကျွန်တော်ဝမ်းသာဆုံးကတော့ကျွန်တော်ရဲ့နောက်ခံကစားသမားကြီးဖြစ်တယ်လို့ဘရာဇီးရဲ့ဝါရင်နောက်ခံကစားသမားကြီးလည်းဖြစ်တယ်တရားကိုစီးပွားကိုချက်စီးတဲ့နေနဲ့နောက်ထပ်တစ်နှစ်တတန်းတိုးဖို့ပေါ့နော်တနှစ်တော့မဟုတ်ပေါ့တတန်းတိုးစာချုပ်လို့ပဲသူကြီးတာဒါပေမဲ့တနှစ်ပဲဖြစ်ဖို့များတာပေါ့ကစားသမားရဲ့အသက်အရွယ်ရပေါ့နော်ဆိုစာချုပ်တို့ဘုတ်အတွက်ချက်စီသမက offer ပေးထားပြီဆိုပြီးကြားရတာပေါ့ဆိုတရားကိုစေးပါဆိုတာကကျွန်တော်တို့ဟိုးငငယ်လေးကလေးကပေါ့နော်တော်တော်လေးကျွန်တော်တို့ favorite ဖြစ်ပါတယ် AC person jamming ပေါ့နော်ဒါပေမဲ့လည်းဟိုဘယ်လိုပြောမလဲကျွန်တော်တူတဲ့အခန်းစားချက်အရဆိုလို့ကျွန်တော်တရားကိုစေးပါကိုကျွန်တော်ကကြိုက်တယ်ဒါပေမဲ့ချက်စီမှာဒီလိုမျိုးမြင်တွေ့ရလိမ့်မယ်လို့ဘယ်တော့မှမမျှော်လင့်ထားဘူးတဲ့ကစားသမားတယောက်ပြဒါပေမဲ့ကျွန်တော်တို့နေဝင်ချိန်မှာချက်စီတင်ကိုရောက်လာတယ် Premier League လိုမျိုးချက်ခိုင်မှုအသားရမ်းပေးပြီးတော့တကယ်ကိုကျွန်တော်တို့မလွယ်ကူတဲ့လိတစ်ခုမှာသူ့ရဲ့တံပိုးသူ့ရဲ့အရေးချင်းတွေကိုအကောင်းဆုံးပြသနိုင်တဲ့ကစားသမားတစ်ယောက်ကျွန်တော်တို့ချက်စီသင်းဟာ free နဲ့ရလိုက်တယ်ဗျာဆို free နဲ့ရတဲ့အနေအထားမျိုးမှာတော်တော်ကိုမှအကျိုးပြုလွန်းလာထပ်ပိုးတဲ့စကလုံးရှိလို့ရှိရင်သုံးချင်တဲ့ကစားသမားတစ်ယောက်ထဲမှာတော့ထိတ်ဆုံးကပါတယ်လို့ကျွန်တော်ပြောချင်တယ်ဆိုတရားကိုစီးပွားကိုနောက်ထပ်ချက်စီသင်းနဲ့တတန်းတိုးစာချုပ်ချုပ်ဆိုမှာပေါ့ဆိုဘာမှဖြစ်ဘူးနောက်နေ့မှာမကန်တိုင်းအောင်မှဒီလိုကစားသမားမျိုးဟာချက်စီသင်းပေါ်ကိုအများကြီးအထူးသဖြင့် focus ထားပြီးပြောရရင်နောက်တန်းပေါ်ကိုအများကြီးကျွန်တော်တို့ဟိုအတွေ့အကြုံတွေယူလာပေးနိုင်တယ်။တော့ကျွန်တော်ဘာဒီယာရှိဆိုလဲဝန်ခံပြောကြားသွားတယ်ဗျာ။ saver နဲ့ကစားနေရလို့သူ့အနေနဲ့ဒီလောက်ထိတည်တည်ငြိမ်ငြိမ်နဲ့ကစားနိုင်တာပါ။ saver ဟာသူ့ကိုကွင်းတွင်းမှာရောကွင်းပြင်မှာမှာပါအကောင်းဆုံးလွှမ်းမိုးနိုင်တဲ့ကစားသမားတစ်ယောက်ဖြစ်ပါတယ်ဆိုပြီးတော့ဝန်ခံသွားတဲ့အနေအထားမျိုးတွေကိုကြည့်မယ်ဆိုရင် saver ရဲ့အရေးပါမှုကတော့ဒါပြောနေစရာမလိုတော့ဘူး။ဆိုတော့ saver ကိုကျွန်တော်တတန်းတို့စာချုပ်ချုပ်ဆိုမယ်လို့ကျွန်တော်သိရတယ်ဆိုတော့ဒါတော်တော်လေးကောင်းတယ်အဲ့နောက်မှာတက်လာတာက boss ကိုင်စီတို့ပေါ့ကိုင်စီတို့ရဲ့ saturation နဲ့ပတ်သက်ပြီးတော့ကအလုံးတည်းအတိုင်းပဲ brighton ဘက်ကပေါင်85တောင်တပြားသားမှမလျှော့ဘူး chelsea ကလည်းကိုင်စီတို့ကိုခေါ်ခြင်းတယ်သို့တော်လည်းပဲအလုံးတည်းအတိုင်းပဲပေါ့နော်လက်ရှိချိန်မှာ chelsea အသင်းနေနဲ့တုံးဆွဲထားတဲ့3ဒီကြေးတွေအရဆိုလို့ရှိရင်တစ်ဖက်က ffp ကဘာညာစောင့်ကြည့်နေတယ်အခုကျွန်တော်တို့သတင်းတက်တာဆိုလို့ရှိရင်ကစားသမားတွေကို9နှစ်ထပ်ပို့ပြီးတော့စာချုပ်မချုပ်ရဘူးဆိုပြီးတော့လုံးဝပေါ့နော်အားလုံးကိုဒီတတ်မှတ်မဲ့ဘာညာဆိုပြီးတော့ကျွန်တော်နေနဲ့ကြားနေရတဲ့အနေအထားမျိုးတွေဖြစ်လာတဲ့အတွက် chelsea ဘက်ကလည်းနည်းနည်းချင့်ချိန်ပြီးလုပ်နေရတဲ့အပိုင်းတွေရှိတယ်ပေါ့လေဆိုတော့ဒီညနေခင်းမှာထပ်တက်တာကတော့လက်ရှိချိန်မှာ arsenal အသင်းကလည်း wise guy zero ရဲ့ saturation နဲ့ပတ်သက်ပြီးတော့ chelsea တဲ့နဲ့အပြန်ခေါ်ယူဖို့အတွက်စိတ်ဝင်စားလာတယ်လို့ဖော်ပြလာတာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ chelsea တဲ့ကဘာတစ်ချက်အားနည်းချက်ရှိနေလဲဆိုလို့ရှိရင်ခုနကပြောသလိုမျိုးအဲ့ဒီဒီ FFP ကိုနည်းနည်းလေးဟိုသတိထားနေရတဲ့အနေအထားမျိုးမှာ Voice Cancelo ကိုဒီလမှာမရခဲ့ရင်နောက်ຫນွေရသည် Transfer Window မှာပဲခေါ်မလားဆိုတော့အနေအထားမျိုးကို Chelsea တက်မကစဉ်းစားနေရတဲ့အချိန်ဖြစ်နေတယ်။ဒါလက်ရှိအနေအထားပေါ့နော်။အဲတေချာချိန်ညှိပြီးတော့တိုင်းဆိုကောက်ခေါ်ဝိုင်းလေဒါတမျိုးသို့တော်လည်းပဲလက်ရှိအနေအထားမှာတော့ Chelsea တက်မကအဲ့လိုပေါ့နည်းနည်းလေးစဉ်းစားချင့်ချိန်နေရတဲ့အနေအထားမှာ Arsenal ဘက်ကပထမတော့ Declan Rice ဆိုပြီးတင်ထွက်ထားပြီးမယ်အခု Mike Skinsey တို့ကိုလို့ Chelsea နဲ့အပြိုင်ကမ်းလှမ်းသွားဖို့အတွက်ပြင်ဆင်လာတယ်ပေါ့ဒါဆိုရင်တော့ Chelsea တင်းနေနဲ့ပြိုင်ဘက်ရှိတာပြီးဖြစ်တဲ့အတွက်တမျိုးတစ်ပုံပေါ့ Mike Skinsey တို့ကိုလိုက်တဲ့လမ်းကြောင်းမှာပြောင်းလဲဖြစ်သွားနိုင်တယ်တိုးတော်လည်းပဲ Romano ရဲ့ပြောကြချက်အရတော့ကစားသမားဖြစ်သူ Mike Skinsey တို့ကိုယ်တိုင်ပေါ့ Romano မဟုတ် sorry ဒီတင်းကနေစာကန်ဆယ်လာတင်ထားတာဆိုတော့ဝိုင်းစကိုင်းစီတို့ကိုယ်တိုင်ကတော့ Chelsea တင်းကိုကစားသမားရဲ့ဆန္ဒအရဆိုလို့ရှိရင်တော့ပြောင်းကျင်တယ်လို့ကျွန်တော်သိရတယ်ဒါပေမဲ့သူကလည်း Brighton ကိုအရင်ကြီး push လုပ်မဲ့အနေအထားမျိုးတော့မရှိဘူး။ Enzo Fernandez ရဲ့ saturation နဲ့လည်းခက်စင်စင်ပဲပေါ့ဗျာ။ဆိုတော့အဲ့လိုအနေအထားမျိုးကျွန်တော်တို့အနေနဲ့တွေ့လာရတယ်။ဆိုတော့ Arsenal ပါဝင်လာတယ်လို့ပြောရမှာပေါ့။ဒီအနေအထားမှာ Chelsea တင်းနေတယ်ဘယ်လိုမျိုးလှုပ်ဆောင်မလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့စိတ်ဝင်စားစရာစောင့်ကြည့်ရမယ့်အနေအထားတစ်ရပ်တော့ဖြစ်လာပြီ။ဆိုတော့ Chelsea ဘယ်လိုလုပ်သွားမလဲပေါ့နော်။ Kaisi Lo နဲ့ပတ်သက်ပြီးဒါတစ်ချက်ကျွန်တော်တို့ဒီလက်ရှိသတင်းတွေထွက်နေတဲ့အနေအထားရရောကျွန်တော်ရဲ့အမြင်လေးတွေကပြောပြပေးတာ။နောက်ထပ်သတင်းတစ်ပုဒ်ကတော့ကျွန်တော်တို့ဒီညနေတက်တာအဲ့ဒါကဘာလဲဆိုတော့ကျွန်တော် Marlo Gusto ကိုChelsea တင်းနေတဲ့ personal time ကြာသဘောတူညီမှုရတယ်ဆိုပြီးတော့ကျွန်တော်ကြားရတယ်ပေါ့နော်ဒါပေမဲ့ Lion Park ကတော့ Chelsea တင်းကြီးရဲ့ဒီ open talk လုပ်ချင်တဲ့အနေအထားမျိုးကိုပယ်ချထားတယ်လို့သိရတယ်ဒါပေမဲ့ Chelsea သမက်ကဒီတလအတွင်းမှာဒီကစားသမားပေါ့နော်လာတော့ဂုံတော့ပါပါဆိုတော့အဲကစားသမားနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့စူးစမ်းအောင်လို့သိရတယ်ဒါပေမဲ့ Lion Park ကတော့သူကရာဒီဂုံအထိအသင်းမှာပဲစက်ထင်းထားခြင်းနဲ့အတွက်လောလောဆယ်မှာတော့ no ဆိုပြီးတော့ပဲChelsea တင်းရဲ့ချင်းကမှုတွေကိုငင်းဆန်ထားတယ်လို့
ပြလာတာကိုတွေ့ရပါတယ်ဆိုတော့ဒါကမာလိုဂတ်စတိုပေါ့เนาะဒါကျွန်တော်မနေ့ကဖီဒိုလေးမှာလည်းပြောခဲ့တဲ့ရီစီဂျင်ရဲ့နေရာအတွက်ချက်စီးသွင်းကြံရွယ်ထားတဲ့အဲကစားသမားတယောက်ပေါ့เนาะလူငယ်ကစားသမားလေးဖြစ်တယ်ပေါ့เนาะဂတ်စတိုရဲ့ဆက်ဂျူရေးရှင်းကတော့နည်းနည်းလိုင်ဘက်ကပိတ်နေတဲ့အနေအထားမျိုးပေါ့ဗျာမရောက်ခြင်းမျိုးဘာသူတော့တာယုံဘာကိစ္စမှမရှိပဲနေတော့ဘယ်အသိငါမှဒီလိ
ပြောင်းရွှေ့ကလည်းမတင်မကျဖြစ်နေတဲ့အနေထားဒါပေမဲ့တည်င်းတွေတက်သမျှကိုကြည့်လိုက်တဲ့ပြီးတော့ကျွန်တော်တို့ဟိုဆုံးဖြတ်မယ်ဆိုလို့ရှိရင်တော့ဘန်ဖီကာဘက်ကလုံးဝရှင်းပါတယ်ယူရိုတန်း120မပေးရင်ဘာမှမပြောဘူးဆိုတဲ့အနေထားမျိုးဖြစ်ပါတယ်အခုကျွန်တော်နောက်ဆုံးတက်တဲ့တည်င်းအရာလေနီဂိုရှိတ်ကိုလုံးဝမလုပ်ဆိုတဲ့အနေထားမျိုးကျွန်တော်ကြားပါတယ်ချက်စီးတည်င်းနဲ့ခေါ်ချင်လားခေါ်ချင်ရင်ရှင်းရှင်းလေးပဲသူတို့ပြောထားတယ်ယူရိုတန်း120ပေးမပေးရင်မဆွေးနွေးဘူးဘာမဆွေးနွေးဘူးဆိုတာဘာမှဆွေးနွေးစရာသူတို့ဘက်မှာမရှိဘူးသူတို့ဘက်ကပြောထားတဲ့ယူရိုတန်း120ပေးရင်ရောင်းမယ်မပေးရင်မရောင်းဘူးဆိုတဲ့အနေထားမျိုးပေါ့နော်ပထမတော့ကျွန်တော်လည်းတွေးတော့တွေးမိပါတယ်ဒီ Moise Caicedo နဲ့ပတ်သက်ပြီးတော့ Brighton ကနည်းနည်းလေးဒီဘယ်လိုပြောမလဲဈေးကင်နေတဲ့အတွက် Ansu Fati ဓာတ်ကို Chelsea တစ်နှစ်နဲ့အယောင်ပြတာလားပေါ့လေဒါပေမဲ့လည်းတရားတော်တစ်ခုကတော့ Moise Caicedo ကိုတောင်မှ FFP ကိုနည်းနည်းသတိထားနေရလို့ပေါင်85တန်းကိုပေးချေဖို့အခက်အခဲဖြစ်နေတယ်ဆိုရင် Euro 120ဆိုတော့ပြောမနေနဲ့တော့ Chelsea တစ်အတွက်ပို့ပြီးတော့ခက်ခဲနိုင်တဲ့အနေအထားမျိုးတွေရှိတယ်ရှိတယ်ဒါပေမဲ့လက်ရှိအချိန်မှာတော့ခုနလိုမျိုးနှစ်ရှည်တွေချုပ်ပြီးတော့လက်လုံးကြားလေးလုံးမယ်ဆိုလို့ရှိရင်တော့ရနိုင်သေးတဲ့အခွင့်အရေးမျိုးတော့ရှိတယ်ဆိုတော့ Chelsea ပိုင်ရှင်နေဖြစ်ကြတဲ့ Tower Lane နဲ့ Clear Lake Capital ရဲ့ဒီကျွန်တော်တို့တောင်ရှိသူတွေအနေနဲ့ဒီအနေအထားတွေကိုဘလို့ဖျက်ကျော်သွားမလဲဆိုတော့ကျွန်တော်စောင့်ကြည့်ရမယ်ပေါ့နော်ဆိုတော့တေချာတစ်ခုကတော့ကွင်းလေကတော့ Chelsea အတွက်လုံးဝ niche ဖြစ်နေတဲ့အပိုင်းဖြစ်တယ်လုံးဝ logo လိုအပ်နေတဲ့တနေရာဖြစ်တဲ့အတွက်ဒီနေရာဟာကျွန်တော်တို့လုံးဝခြံထားလို့မသင့်တဲ့ position မှာရှိနေတဲ့အတွက်ဒီ January transfer window မှာအသင်းကိုတစ်စချိုးပြောင်းလဲခြင်းနဲ့ဆိုလို့ရှိရင်တော့ကွင်းလယ်ပိုင်းကမဖြစ်မနေဖြစ်တင်းရမယ်အနေထားတရက်မှာပေါ့နော်ဒါ Chelsea တင်းနဲ့ဘလို့ choice တွေဘလို့ decision တွေကိုချမှတ်သွားမလဲဆိုတာကတော့အဲကျွန်တော်တို့ဘက်ကဒါစိတ်ဝင်စားစရာပဲကျွန်တော်တို့စောင့်ကြည့်တွားရမယ်အနေထားတရက်ဖြစ်တယ်လို့ကျွန်တော်ကတော့သုံးသပ်တာပဲဖြစ်တယ်ပေါ့နော်ဆိုတော့ဒီ video မှာကျွန်တော်ပြောပြခြင်းနဲ့ Chelsea တင်းအကြောင်းအလေးတွေကတော့အဲ့ဒီလောက်ပါပဲဆိုတော့တော်တော်လေးတော့ကျွန်တော်အနေနဲ့အားရပါတယ်เนาะတစ်ဖက်မှာစိုးရင်စရာလေးတွေတော့ရှိတယ်ဆိုပေမဲ့လည်းအားရတဲ့အပိုင်းတွေလည်းကျွန်တော်ရှိပါတယ်။ဘာဖြစ်ဖြစ် Chelsea တစ်နေနဲ့ဘယ်လိုပြောမလဲရှုံးနေတယ်ဆိုပြီးစိတ်တက်မကြသွားပဲနဲ့ပိုင်ရှင်တစ်တွေနေနဲ့အကောင်းဆုံးဖြစ်တင်းမှုတွေလုံနေတာကိုတော့တော်တော်လေးကျွန်တော် impress ဖြစ်ပါတယ်။ဒါကို Graham Potter အနေနဲ့ကောင်းကောင်း twist လေးတစ်ခုလုံနိုင်ခဲ့မယ်။အချင်းပြောင်းလေးတစ်ခု handle လေးညှိနိုင်ခဲ့မယ်။ rhythm လေးညှိနိုင်ခဲ့မယ်ဆိုလို့ရှိရင်တော်တော်လေးကိုကောင်းမွန်တဲ့သချင်းတစ်ပုတ်တေးတစ်ပုတ်ကိုကျွန်တော်တို့အနေနဲ့ကြားရမယ်လို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျ။ဆိုတော့ကျွန်တော်ဒီ video ဒီလောက်နဲ့ပဲညနာခွင့်ပြုပါ Facebook page မှာရော YouTube channel မှာရောအမြဲတမ်းအားပေးကြတဲ့ကျွန်တော်ရဲ့ brother တွေအားလုံးကျေးဇူးများကြီးတင်ပါတယ်။ comment လေးတွေလည်းကျွန်တော် reply မပြန်မိတာလေးတွေရှိလို့ရှင်ခွင့်လွတ်ပါ။ဒီ video မှာ comment လာမယ့်နဲ့ reply တွေကိုတော့ကျွန်တော်နဲ့ reply ပြန်ပေးသွားပါမယ်ခင်ဗျ။ဆိုတော့ကိုယ့်ရဲ့အမြင်လေးတွေသိချင်တာလေးရှိလို့ရှင်အောက်က comment တွေကိုအရောက်လမ်းငယ်ကြောက်ပြီးတော့ဖိတ်ခေါ်ရင်းနဲ့ပဲအားလုံးပဲ see you next video ပါ forever blue ပါခင်ဗျ။